စင်ချင်တယ်လေးလာတယ်ဆိုအဲ့ဒီယောဟန်ခန်းကြီး9ရောက်တဲ့အခါမှာကျွန်တော်အားလုံးပြည်ပသားဖြစ်ပါတယ်38နှစ်လုံးလုံးအရာထဲမှာလဲနေတော်သူသူကိုဖေးမမဲ့သူဆွဲထူမဲ့သူမရှိတော့နာမကျန်းတော်သူကိုခရစ်တော်ကကျမ်းမာခြင်းဖြစ်စေတယ်ဖြစ်ချင်တော့အဲ့ဒီနေ့ကဥပုံနေ့ဖြစ်နေတဲ့အခါမှာ issue ဖြစ်သွားတယ်ဗောလေဒီနေ့အတဆိုတော့ debate လို့ဆရာကြောင်းဖြစ်လာတဲ့အခါမှာဒီဆက်ပြီးတော့ကျမ်းမာတဲ့လူကတော့ကျမ်းမာသွားပြီဒါပေမဲ့နောက်ဆက်တွဲရှိလာတဲ့အခါမှာအဲ့ဒီအကြောင်းအရာကိုကျွန်တော်တို့လေ့လာရတာဖြစ်ပါတယ်အဲ့တော့အမှုသွားအမှုလာပုံစံမျိုးနဲ့ရှင်ယောဟန်ကဒီအကြောင်းအရာကိုတော့ presentation လုပ်လာတယ်ခရစ်တော်ကဆွဆွဲခြင်းအမှန်အစပြီးတော့ယူရလူမျိုးကတော့သူတို့ဆာဆွဆွဲတာတော့နေမကောင်းတော့သူပေါ့လေဘာဖြစ်လို့ဥပုံနေမှာမှလှုပ်ရှားတာလဲဖျားကိုလိုက်ပြီးတော့သွားတာလဲပေါ့နော်အဲ့ခါမှာသူကငောက်ခိုင်းတဲ့လူကခိုင်းတဲ့အတွက်လောက်ဝခြင်းဖြစ်ပါတယ်ဆိုတော့အဲ့တော့အမှုကပဲသူဖက်ကိုဦးတည်လဲဆိုခရစ်တော်ဖက်ကို accusation ခရစ်တော်ဖက်ကိုဦးတည်လာတယ်ဆိုတော့အဲ့ဒီအကြောင်းအရာကိုခရစ်တော်ကဘယ်လို defense သူ့ကိုသူပြန်ကာကွယ်တယ်လဲပြန်ခြေပတ်တယ်လဲဆိုတဲ့အကြောင်းအရာကျွန်တော်တို့လေ့လာရမှာဖြစ်ပါတယ်ပြီးခဲ့တဲ့အပတ်ကျွန်တော်အခန်းပြောတဲ့အခါမှာခန်းကြီး9ပိုင်းငယ်12မှာယူရိုယူရာလူတို့ကလည်းကိုအိယာကိုဆောင်ရွက်လမ်းတော်တော်ဟုတင်အားဆိုသူကအဘယ်သူနည်းကိုမေးမြန်းကြ၏တကယ် issue က38နှစ်လုံးနာမကျန်းတော်သူကိုဟာနင်းတကယ်ပျောက်သွားပြီလားဝမ်းသာလိုက်တာနော်ကဲဘယ်လိုနေလဲဘယ်လိုခံစားလဲအဆင်ပြေလားလှုပ်ရှားကြည့်ပါအောင်ငါတို့ဘာကူပေးရမလဲဆိုတော့မေခွန်မဟုတ်ဘဲနဲ့တင်ကိုအရာကိုဆောင်ပြီးတော့သွားပါလို့ပြောတယ်လို့ဘယ်သူလဲဆိုရဲအရာပါအဲ့တော့လူတိုင်းမှာကိုယ့်ရဲ့စိတ်အားတန်ရာစိတ်ဝင်စားရာရှိပါတယ်ဖြစ်ပြတဲ့အကြောင်းအရာတစ်ခုတူညီကောင်းတူညီမယ်ဒါပေမဲ့အဲ့ဒီအရာကိုပဲကိုယ့်ရဲ့စိတ်ဝင်စားရာခန္ဓာတွေ approach လုပ်တဲ့အရာတွေမတူပါဘူးအဲ့တော့ဒီနေရာမှာခရစ်တော်ရဲ့စိတ်ဝင်စားခြင်းကဥပုံနှိပ်ဆိုတာထက်လူနာလူပုဂ္ဂိုလ်ကိုပို့ပြီးတော့စိတ်ဝင်စားတယ်ခရစ်တော်နားလဲတဲ့ဥပုပ်ခရစ်တော်နားလဲတဲ့ရှဘတ်အနာယူခြင်းဆိုတာကနာမကျန်းလက်ညီးတော်တော်သူကတည်တံရရပြီးတဲ့အခါမှာငြိမ်ဝတ်စွာနေရခြင်းကသူ့အတွက်ဥပုပ်နေဖြစ်တယ်ရှဘတ်ဆိုတဲ့အနာရသွားတာဖြစ်တယ်တကယ် meaning ကအဲ့ဒါပဲဖြစ်တယ်ဒါပေမဲ့ဂျူရာယူရာလူမျိုးတွေရဲ့ interpretation မှာကြပါတယ်သူတို့က literally ဘာသာပြန်တဲ့အခါမှာဥပုပ်နေလို့ပြောပြီးဆိုရင်မလောဝမကန်ရမတော်ရမလာရဆိုတော့ခြင်းညက်အသားအစီချီနောင်တော့အရာဖြစ်လာတယ်ကျွန်တော်တို့တွေ့ရမှာဖြစ်တယ်ဒုတိယတစ်ချက်ကပါလဲဆိုတော့အဲ့ဒီလူနာကကြောက်ကင်းချမ်းမာလာတဲ့အခါမှာခရစ်တော်နဲ့သူတွားတွေ့တော့နေရာကယေရုရှလင်ဘိမှန်တော်ဖြစ်ပါတယ်ဒီကရပပျောဖြစ်တယ်လို့ပဲတကယ်စိတ်ဝင်စားဖို့ကောင်းပါတယ်သူအနေနဲ့ဘိမှန်တော်မရောက်တာလေ38နှစ်လောက်တော့ရှိကောင်းရှိနိုင်တယ်။ကြားမှာသူရောက်ကောင်းရောက်နိုင်တယ်။အဲအ ਨੇ ဆုံးတော့နှစ်နဲ့ချီသူမရောက်တော့ဘူးဖြစ်နိုင်တဲ့အခါမှာသူကပြန်တွေ့တော့နေရာကကြော်ပွဲစားတော့နေရာမိတ်ဆုံစားပွဲနေရာစားတဲ့လောကရဲ့ပျော်ရွှင်စရာများကျင်းပတော့နေရာမဟုတ်ဘဲနဲ့ဖျားနဲ့လူသားတွေ့ဆုံတော့နေရာလို့ကျွန်တော်တို့အတိတ်ပဲရတော့နားလေရတော့ဘိတ်မှန်တော့ဆိုတော့နေရာမှာသူကပြန်တွေ့ရတာဖြစ်တယ်ဒါကတကယ်ကိုအတိတ်ပဲရှိတော့အရာဖြစ်ပါကျွန်တော်အတ္တမှာလည်းစင်ကျင်ပုံမှန်မှအရေးကြီးတယ်အစင်မပြေတဲ့အရာတွေအစင်ပြေလာတဲ့အခါမှာကျွန်တော်တို့ကိုဘယ်သူဘယ်နေရာမှာကျွန်တော်တို့ကိုတွေ့တယ်လဲကျွန်တော်ရဲ့ကျေးဇူးတော်ချီးမွမ်းခြင်းကို Facebook မှာပဲကျွန်တော်ပြောသလားကျွန်တော်ဖိကျေးဇူးတော်ချီးမွမ်းခြင်းကိုဘိမှန်တော်မှာပြောသလားကျွန်တော်ဖိကျေးဇူးတော်ချီးမွမ်းခြင်းဝမ်းသာဝမ်းမြောက်ဖြစ်ခြင်းကိုတခြားသောနေရာမှာကျင်းပသလားဘုရားရှိခိုးမှာကျွန်တော်တို့ယူဆောင်လာသလားဆိုတော့ကျွန်တော်ပြန်ပြီးတော့ဆန်းစစ်ဖို့မတန်မှသူ့အားဖြင့်ခွန်အားယူရတာဖြစ်ပါတယ်။နောက်တစ်ဆင့်ခရစ်တော်ကသူ့ကိုဘာပြောလဲဆိုတော့"ตา၍ဆိုးသောဘေးနဲ့ကင်းလွတ်မည်အကြောင်းနောက်တစ်ဖန်ဒုစရိုက်ကိုမပြုနဲ့"လို့ပြောပါတယ်။"ตา၍ဆိုးသောဘေးနဲ့ကင်းလွတ်မည်အကြောင်းဒုစရိုက်မပြုပါနဲ့"မပြီးခဲ့တော့ကျွန်တော်ပြောတကယ်တူပဲတမန်ကျမ်းစာလိမ့်လာတဲ့အခါမှာဒုက္ခဆင်းရဲရောက်ပြီးဆိုရင် approach ကနှစ်ခုရှိပါတယ်။ကျွန်တော်နည်းနည်းလေး theological ဆန်ပြောမယ်ဆိုရင်တော့ Deuteronomy ကျမ်းစာမှာ Deuteronomy ရေးတဲ့လူတွေရဲ့အာဘော်အရဆိုရင်တော့ဒုက္ခတွေ့ပြီဆိုတာ ਨੇ ဘာကြောင့်လဲဆိုတော့သူတို့အမြင်မှာအပြစ်တရားကြောင့်ဒ
ဒုက္ခတွေ့ပြီဆိုရင်ဘာကြောင့်လဲဖရာအလိုတော်ကိုမလိုက်ရှောင်တဲ့အတွက်ဒုက္ခတွေ့ပြီဆိုပြဿနာတွေ့ပြီဆိုဘာလို့လဲဖရာကအပြစ်ဒဏ်ပေးတဲ့အတွက်တမဟောင်းမှာကျွန်တော်တော်တော်လေးတွေ့ရမှာဖြစ်တယ်။ဧသေလလူမျိုးဖရာကိုကြောခိုင်းလိုက်တဲ့ဒီဆိုရနဲ့အမှဒုက္ခလှလှကြီးတွေ့ပြီစသဖြင့်ပေါ့လေ။အဲ့ဒီ approach ကတမျိုးဖြစ်တယ်။သူတို့အတွက်ကဒုက္ခဆင်းရဲနဲ့အပြစ်ကခွဲလို့မရဘူး။ဒါမဲ့တစ်ဖက်ကအဲ့ဒီ case ကလည်းအဲ့ဒီ typology ကလည်းလူတိုင်းအတွက်မဟုတ်ပြန်ဘူး။တချို့ case တွေမှာဒုက္ခဆင်းရဲရောက်တော်များလဲအဲ့ဒီဒုက္ခဆင်းရဲကအပြစ်တရားကြောင့်မဟုတ်ပဲနဲ့ချောင်းမတ်တဲ့အတွက်ခံရသောဒုက္ခဆင်းရဲမျိုးဖြစ်ပါတယ်။ကျော်ပြောဖြစ်ပါတယ်။ယောဘရဲ့အတ္တလိုဟာမျိုးပြန်ပြီးကြတဲ့ပတ်ရှင်ယောခရဝံအခန်း7ဆိုတော့ဒီ trend တစ်ခုရှိတယ်ပေါ့လေ။နောက်တစ်မျိုးပြောမယ်ဆိုရင်တော့ but နံပါတ်1ကတော့ဒုက္ခလို့ပြောပြီးဆိုရနဲ့အပြစ်တရားရဲ့အကျိုးဆက်အပြစ်ကြောင့်နောက်တစ်ခုကပါလေဒုက္ခဆိုတော့အပြစ်ကြောင့်မဟုတ်ဘူး။ဖရားရဲ့ဘုန်းတော်တာ၍ထင်ရှားဖို့နှုတ်မဆိုလဲကိုယ့်ရဲ့ယုံကြည်ခြင်းကိုစမ်းစစ်ဖို့ဖရားကစမ်းစစ်နေခြင်းဆိုတော့ idea နှမျိုးကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။ကျိုးအတ္တမှာတခါတည်းရမှာကိုကိုနှိုင်းတော်လကောင်းတူတပါတော်လကောင်းအစင်မပြေတဲ့အခါမှာတခါတည်းရရှုခနဲ့မချက်ချမိတယ်။စီရင်ချက်တွေချမိတယ်။အော်တို့တို့နင်တို့အပြစ်လုပ်ထားတာကိုနင်တို့ဒါမှမမှန်ပဲစသဖြင့်တွင်လင့်တကူမချက်ချတတ်တယ်။အဲ့တော့ဒုက္ခအစမပြေတဲ့အရာတိုင်းကဖြားနာခြင်းစသဖြင့်အရာတိုင်းကအပြစ်ကြောင့်မဟုတ်ဘူးဆိုတော့ကျွန်တော်တို့လက်ခံရမှာဖြစ်တယ်လို့ပဲတော့ဖက်ကလည်းကိုအရာများကြုံပြီးဆိုရင်ငါအတ္တမှာဆင်ကျင်ဆရာပါရှိတယ်လဲကျင်ဆင်ဆရာပါရှိတယ်လဲဖျားနဲ့တွားလာခြင်းမှာဘာကူငါပြန်တည်ဆောက်ဖို့လိုတယ်လဲဆိုတော့ self re examination ကျွန်တော်လုပ်ဖို့တော့မဖြစ်မနေလိုအပ်တယ်မဟုတ်လဲဆိုတော့တမန်ကျမ်းစာမှာပြောပါတယ်ဖယားကသူချစ်သောသာသမီများကိုဆုံးမတတ်တယ်ဆိုတာလဲကျွန်တော်တို့တွေ့ရတော့အခါမှာဒီနှစ်ခုလေးကိုတော့ကျွန်တော်တို့ဟိုတွဲပြီးတော့ရှင်တွဲပြီးတော့ကျွန်တော်တို့ချင်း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 နဲ့ဂိုင်းတွဲပြီးတော့အသက်ရှင်ဖို့အမှတ်မှအရေးကြီးတာဖြစ်ပါတယ်နောက်တစ်ချက်ကပါလဲဆိုခရစ်တော်ကအပိုင်းငယ်စခုမှာယေရှုကလည်းငါခမည်းတော်ဒီယခုတိုင်အောင်အလုပ်လုပ်တော်မူသည်ဖြစ်၍ငါဒီလဲလို့ဤဟုပြန်ပြောတော်မူ၏ခရစ်တော်ရဲ့ခမည်းတော်လူရယာတို့တော့ဆွဆဲတာပါလေဘာဖြစ်လို့ဥပုံနဲ့ကိုချိုးဖောက်တယ်လဲလို့အဲဒီဆွဆဲချက်ကိုသူပြန်ဖြေတဲ့အခါမှာခမည်းတော်ကိုယ်တိုင်ကအလုပ်လုပ်တဲ့အတွက်ငါလဲမနေတာဘူးငါလဲအလုပ်လုပ်တာဖြစ်တယ်အဲဒီမှာကျွန်တော်နားလဲရတာပါလေဆိုတော့သူ့ရဲ့ဖြစ်ခြင်းသူ့ရဲ့ identity who Jesus is သူရဲ့ဖြစ်ခြင်းနဲ့သူရဲ့လှုပ်ဆောင်ခြင်းကပြပြပါလာတယ်။သူနဲ့ခမည်းတော်ရဲ့ဆက်နွယ်ခြင်းအကြောင်းအရာကသူရဲ့လှုပ်ဆောင်သောအရာအလုံးကလည်းခမည်းတော်လှုပ်ဆောင်သောအရာများကိုသူကလိုက်လှုပ်ဆောင်တာဖြစ်ပါတယ်။ဒီနေ့လည်းကျွန်တော်ယုံကြည်သူလို့ပြောလိုက်ပြီးဆိုရင် who we are ကျွန်တော်ဘယ်သူလဲဆိုတာယုံကြည်သူဖြစ်ပြီးဆိုလိုက်တာနဲ့အဲ့ဒီဖြစ်ခြင်းကကျွန်တော်အတ္တ၌တည်တော်အသည်ကျွန်တော်တို့တာကနေဖြစ်ပေါ်လာတော့အရာမြင်တွေ့ရတော့အရာများကိုအဆုံးအဖြတ်ပြေးပေးရမှာဖြစ်တယ်။အဲဒီနှစ်ခုကတဟဇာတာဖြစ်ရမှာဖြစ်တယ် consistency ပေါ့လေ။တကြီးညီဆက်ဆက်မှုရှိရမှာဖြစ်ပါတယ်။တော့ဒီအရာဒုံးချက်ကိုပြီးခဲ့တဲ့ပတ်ကျွန်တော်တို့သင်ခန်းစာယူပြီးတော့ဆင်ခြင်ကြတယ်။ဒီအပတ်အတွက်ကျွန်တော်တို့အပိုင်း19ကနေ29တော့မှာဖြစ်ပါတယ်။ Yes ကျူကလည်းတင်တို့အားငါအမှန်ကန်ဆိုဒီကခမည်းတော်ပြုသောအမှုကိုသားတော်ဒီမြင်၍သာပြု၏မိမိအလိုအလျောက်အဘယ်အမှုကိုများမပြုနိုင်ခမည်းတော်ပြုသည်မြတ်အတိုင်းသားတော်လည်းပြု၏ခမည်းတော်ဒီသားတော်ကိုချစ်တော်မူ၍ပြုသည်မြတ်တို့ကိုသားတော်အားပြတော်မူ၏တင်တို့ဒီအံ့ဩဖွယ်ရှိစေခြင်းကဤမြတ်မကသာ၍ကြီးစွာသောအမှုအရာတို့ကိုသားတော်အားပြတော်မူ၏ခမည်းတော်ဒီတေလွန်သောသူတို့ကိုထားမြောက်ရှင်ပြန်စေတကယ်သို့ထိုနည်းသူသားတော်ဒီလည်းအလိုရှိသမျှသောသူတို့ကိုရှင်စေ၏လူအပေါင်းတို့ဒီခမည်းတော်ကိုယိုသေးသည်နည်းသူသားတော်ကိုယိုသေးစေမည်အကြောင်းခမည်းတော်ဒီအဘယ်သူကိုမျှတရားစီရင်တော်မမူတရားစီရင်ခြင်းအခွင့်ရှိသမျှကိုသားတော်အားအပ်ပေတော်မူ၏သားတော်ကိုမယိုသေးသောသူဒီကသားတော်ကိုစေလွှတ်တော်မူသောခမည်းတော်ကိုမယိုသေးသောသူဖြစ်၏။ငါအမှန်ကန်ဆိုဒီက
ငါစကားကိုနားထောင်၍ငါကိုစေလိုတော်မူသောသူကိုယုံကြည်တော်သူသည်ထာဝရအသက်ကိုရသည်ဖြစ်၍အပြစ်စီရင်ခြင်းကိုမခံရ။သေခြင်းမှအသက်ရှင်ခြင်းသို့ကူးမြောက်တော်သူဖြစ်၏။ငါအမှန်ကန်ဆိုဒီကတေလွန်တော်သူတို့သည်ဖျားသခင်သားတော်၏စကားတန်ကိုကြား၍ကြားသောအားဖြင့်အသက်ရှင်ရမည့်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိ၏။အကြောင်းမူကားခမည်းတော်ဒီကို၌အသက်ရှိတော်မူသည်နေသူဒါတော်ဒီမိမိ၌အသက်ရှိရသောအခွင့်ကိုပေးတော်မူ၏ဒါတော်ဒီလူသားဖြစ်သောကြောင့်တရားစီရင်ခြင်းအခွင့်ကိုလည်းအပေးတော်မူ၏ဤအမှုအရာကိုအံ့ဩခြင်းမရှိကြနှင့်သင်္ချိုင်းများမှရှိသောသူအပေါင်းတို့သည်ဒါတော်ဤစကားတန်ကိုကြား၍ဖျားမည်အချိန်ကာလရောက်လတ္တံကောင်းသောအချင်းကိုချင့်သောသူတို့သည်အသက်ရှင်ရာထားမြောက်ခြင်းသို့၎င်းဆိုးရုပ်သောအချင်းကိုချင့်သောသူတို့သည်အပြည့်စည်ရင်ရထားမြောက်ခြင်းတို့၎င်းဖိယကြလတ္တံဒီကျွန်တော်ခုဖတ်သွားတဲ့အကြောင်းအရာမှာ19:29မှာကျွန်တော်အဓိကက3ချက်ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်ခုနလည်းလာမဲ့ရှေ့မှာရှေ့ကျန်လည်းကျွန်တော်စပြောမယ်အဲ့တော့အဲ့ဒီအရာအားလုံးကိုဒီ3ချက်နဲ့ကျွန်တော်ရှင်းပြီးတော့ဖတ်လိုက်မယ်နားလည်လိုက်မယ်ဆိုရင်အမှန်တမ်းမှရှင်းမှာဖြစ်တယ်ခရစ်တော်ကိုဆွဆဲချက်ကဥပုနိတ်ကိုချိုးဖောက်တယ်ဒုတိယဆွဆဲချက်ကခမည်းတော်ဖရာကိုစော်ကားချက်ပို့ပြတယ်ဘောလဲဆိုတော့ခမည်းတော်သူကအဖအနေနဲ့ပြောတဲ့အခါမှာဒါဖရာကိုလွန်ကျူတာပဲပေါ့လေအဲ့မှာခရစ်တော်ကသူ့ရဲ့ case ကိုသူ့ကိုယ်သူ defend တရားရုံးမှာပြန်ပြီးတော့ခြေပတ်တဲ့တော့ပဲခုနဖတ်သွားတဲ့အကြောင်းအရာမှာသူ့ကိုယ်သူခြေပတ်သူ့ကိစ္စသူပြန်ခြေပတ်ပြီးတော့ပြောတာကျွန်တော်တွေ့ရမှာအဲ့ဒီမှာဘာတက်ကသူအဲ့လိုပြောနေရင်းနဲ့သူကိုနိုင်ကဖျားစင်စစ်ဖြစ်တဲ့အကြောင်းကိုသူကြေကျော်တဲ့အရာကျွန်တော်တွေ့ရမယ်။ဘာဖြစ်လို့လဲဆိုတော့ခမည်းတော်နဲ့သားတော်ရဲ့ဆက်နွယ်ခြင်းကိုသူအလေးပေးပြီးတော့ပြန်သူပြောတယ်။ခမည်းတော်လုတ်သမျှကိုပဲခမည်းတော်စီရနေမြင်သမျှကိုပဲသားတော်ကလုတ်တာဖြစ်ပါတယ်။ခမည်းတော်လုတ်တဲ့အရာကိုပဲသားတော်ကလုတ်ခြင်းဖြစ်ပါတယ်လို့ပြောတဲ့အခါမှာအဲ့ဒီခမည်းတော်ကိုသူပြောလိုက်တိုင်းသူ့ရဲ့ case ကိုသူပြန်ပြောလိုက်တိုင်းသူကို၌ကလည်းဖျားဖြစ်ခြင်းကိုပြောနေခြင်းဖြစ်တယ်ဒုတိယကဘာလဲဆိုတော့သူ့ရဲ့ case မှာသူ့ရဲ့အမှုမှာတက်တဲ့အနေနဲ့သမီးတော်ဖျားကိုသူဆွဲခေါ်လာတယ်အဲ့တော့ဒီအရာတွေကိုသူလုပ်နေတာဆိုတာကအကြောင်းမဲ့လုပ်နေတာမဟုတ်ဘူးအခုမှသူစားလုပ်တာမဟုတ်ဘူးသူထွင်လိုက်တာမဟုတ်ဘူးဘယ်သူလဲဆိုတော့ဖျားကို၌ကလုပ်တဲ့အမှုဖြစ်တယ်ဖျားကို၌ကလုံးဆောင်တော့အရာဖြစ်တဲ့အတွက်ဆိုပြီးတော့သူ case မှာဖျားကိုသူဆွဲထည့်လာတယ်။တတိယချက်ကဘာလဲဆိုတော့သူက defense သူရဲ့ case ကိုသူကာကွယ်တယ်သူကိုယ်သူကာကွယ်ချေပါတာတသက်ပဲမဟုတ်တော့ဘဲနဲ့သူကိုယ်၌ကဆွဲချက်တင်လာတယ်။သူကိုဆွဲဆွဲတော့သူတွေကိုသူတို့ရဲ့ပြဿနာကဘာလဲသူတို့ရဲ့အားနည်းချက်ကဘာလဲဆိုတော့မြင်သာလာအောင်ခရစ်တော်ကနောက်တစ်ချက်အနေနဲ့သူထောက်ပြတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်။အဒီ3ချက်လုံးကိုအခုရှေ့အခုလက်ဆက်ပြောမယ့်အကြောင်းအရာမှကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပထမမှာတော့ကျွန်တော်တို့ခရစ်တော်ကအပိုင်ငယ်19ပိုင်ငယ်24ပိုင်ငယ်25ဖတ်တဲ့အခါမှာငါအမှန်ကန်ဆိုဒီကဆိုတဲ့အသုံးအနှုန်းကို3ချိန်တိုင်တိုင်သူပြောတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ခရစ်တော်ကငါအမှန်ကန်ဆိုဒီကလို့ပြောတဲ့အခါမှာသူ့ရဲ့လေးနှစ်တော့သူ့ရဲ့မှန်သောစကားဒီကြီးစွာပြောဆိုခြင်းကိုပေါ်လွင်စေတဲ့အတွက်ပေါ်လွင်စေလိုတဲ့အတွက်လေးလေးနက်နက်ပေါ်ပြနေခြင်းပဲဖြစ်ပါတယ်ဒီအချောင်းရမှာတွေ့တဲ့အရာတွေကဒီတိုင်းပြောလွတ်လွတ်ဆပ်ပဲပြောလိုက်တဲ့အရာကိုလေးလေးနက်နက်ခရစ်တော်ကပြောပြခြင်းဖြစ်ပိုင်ငယ်19မှာယေရှုကလည်းတင်တော်အားငါအမှန်ကန်ဆိုဒီကခမည်းတော်ပြုတော်မူသောအမှုကိုသားတော်ဒီမြင်၍သာလဲပြု၏မမိအလိုလျောက်ပဲအမှုကိုများမပြုနိုင်ခမည်းတော်ပြုသည်အတိုင်းသားတော်လည်းပြု၏လို့ပြောတယ်။အဲတော့သူ့ရဲ့ authority ဥပုံနှိပ်မှာမှလူနာကိုကျမ်းမာစေခြင်းဒီအရာတွေလှုပ်ဆောင်တယ်ဆိုတာကခမည်းတော်ဖရာလှုပ်တော့အမှုကိုသူမြင်တယ်။ခမည်းတော်ဖရာကလည်းဒါမျိုးလှုပ်တယ်။အဲတော့အဲ့ဒီအမှုကိုသူထွေးတဲ့အတွက်သူကိုနိုင်ကလည်းသူစိတ်နဲ့သူလှုပ်တာမဟုတ်ဘူးခမည်းတော်ရဲ့အလိုတော်အတိုင်းခမည်းတော်စီရနေသူတင်ယူသည်အတိုင်းကိုသူလောကချင်းဖြစ်တယ်လို့ခရစ်တော်ကသူ့ကိုယ်သူခြေပသူ့ကိုယ်သူကာကွယ်တယ်ဒီနေရာမှာအမှန်တမ်းမှယေကြည်တာပါလေဆိုတော့
ခမည်းတော်ရဲ့သားတော်ရဲ့ဆက်နွယ်မှုသူရဲ့ဆက်ဆံရေးဖြစ်ပါတယ်ခရစ်တော်ကသားတော်သူ့ကိုယ်သူသားတော်ပြောတဲ့ခမည်းတော်ဘုရားသခင်ကိုခမည်းတော်အဲ့လိုပြောလိုက်တဲ့အခါမှာဒီနေရာမှာကျွန်တော်တို့ရှေးခက်ကလူတွေဘုသဖြင့်မိသားစုတွေမှာသားအဖဆက်ဆံရေးတွေမှာယဉ်ကျေးကျေးမှုတွေပါလဲဆိုသားသမီးတွေကဘုသဖြင့်သားတွေကကုံတွေခြင်းမှာတော့၎င်းတစ်ခုခုကျွမ်းကျင်ခြင်းအရာအလုံးကိုအဖေဆွေစီရနဲ့လက်ဆင့်ကမ်းလက်ထပ်သင်ယူရတာဖြစ်တယ်အဖေတွေကုံတွေသွားပြီဆိုလဲလိုက်သွားပြီးတော့သူတို့နဲ့လိုက်သွားပြီးတော့သင်ယူရတယ်နမောဆိုရင်အချက်ပြုတ်ဆိုလဲအဲ့လိုပဲအဖေရိစီကနေနီးနာခံရတယ်တခုခုကျွမ်းကျင်လက်သမားပညာလာကျွန်တော်တို့ပယံပညာလာတခုခုပညာဆိုလဲအဖေရိစီကနေအဖေရိစီကနေမြင်တဲ့အရာကိုပဲသားတော်သားတွေကသားသမီးရဲ့ lesson ကအနေနဲ့အမွေအနေနဲ့ယူပြီးတော့ဘုံနည်း၎င်းလောက်ကြတာဖြစ်ပါတယ်အဲ့တော့အဲ့ဒီအကြောင်းအရာချစ်ပြုပြီးတော့ခရစ်တော်ကပြောတာကပါတယ်ဆိုသူကသူ့စိတ်နဲ့သူလောက်တာမဟုတ်ဘူးသူဟာသူ independently လုတ်ချင်ရလုတ်တာမဟုတ်ဘူးသူဒီအရာတွေကိုလုတ်တယ်ဆိုတာကနာမကျန်းတော်သူကျမ်းမာစေတယ်ဆိုတာကခမည်းတော်စီရနေသူတင်ယူသမျှအရာတွေကိုအဖေးစီရနေသားကတင်ယူတကယ်တော့ပဲသူတင်ယူပြီးတော့သူမြင်တဲ့အတိုင်းကိုပြုရခြင်းဖြစ်တယ်လို့သူရလုတ်ဆောင်တော့အရာကိုခြေပါတယ်အဲ့တော့နောက်တစ်မျိုးပြောမယ်ဆိုရင်တော့ဥပုံနှစ်ကိုချိုးပေါက်ပြီးလုတ်ဆောင်ပါခြင်းကတကယ်တော့ဒါကသူကိုယ်ပိုင်ဆုံးဖြတ်ချက်ကိုယ်ပိုင်စိတ်ဆန္ဒမဟုတ်ပဲလျက်ယနေ့ထိတိုင်အလုံးလုံးနေသေးသောခမည်းတော်အလုံးနေလုံးနေတကယ်တော့ဒါပဲလားဆိုမဟုတ်ဘူးဥပုံနှိတ်ကိုဖန်ဆင်းလျက်ဥပုံနှိတ်ကိုအုပ်ဆိုးသောခမည်းတော်ကဲ့သို့ဒါတော်ကလည်းဆက်လက်ပြီးတော့အလုံးလုံးနေတော့မဲ့ဖြစ်တဲ့ဥပုံနှိတ်ကိုအုပ်ဆိုးသူဖြစ်တယ်ဆိုတော့ကိုအဖြေပေးနေတာဖြစ်ပါတယ်ပိုင်ငယ်20မှာခမည်းတော်နဲ့သားတော်ရဲ့ဆက်ဆံရေးသူတို့ရဲ့ယဉ်နီကျွမ်းဝင်ခြင်းကိုအလေးနဲ့သူပေါ်ပြတဲ့အခါမှာဘယ်လိုပြောလဲဆိုခမည်းတော်သည်သားတော်ကိုချစ်တော်မူ၍ပြုတော်မူသမျှတို့ကိုသားတော်အားကြတော်မူ၏သင်တို့သည်အံ့ဩဖွယ်ရှိစေခြင်းကဤမြမကသား၍ကြီးစွာသောအမှုအရာတို့ကိုသားတော်အားကြတော်မူသည်လို့ပြောတယ်အဲ့တော့ခမည်းတော်ဆီကနေမြင်သောအရာကိုသူပြုတယ်ခမည်းတော်ပြုသောအရာကိုသာပြုတယ်လို့ပြောတဲ့အခါမှာအဲ့လိုပြောတဲ့အခါမှာသူကနောက်တစ်ဆင့်အနေနဲ့ထပ်ပြီးတော့အဆင့်တက်ပြီးပြောလိုက်တာပါလဲဆိုခမည်းတော်နဲ့သားတော်ကြားကယဉ်နီကျွမ်းဝင်မှုခမည်းတော်ရဲ့သားတော်ကြားကဆက်ဆံရေးကချစ်ချင်းမေတ္တာနဲ့ရှိနေသောယဉ်နီသောဆက်ဆံရေးရှိတဲ့အကြောင်းကိုသူပြောပြသွားတာဖြစ်ပါတယ်အဲ့တော့ခန်းကြီးတဲ့အပိုင်းငယ်18မှာကလေးကသူယဉ်နီမှုကိုသူပြောပြီးသားအခုလည်းခန်းကြီးကအပိုင်းငယ်20မှာသူပြောတယ်เออไอ้หลูพะยะไอ้หลูขมิ้วတော့လုတ်တဲ့အရာတွေငါလုတ်တယ်ပြောတဲ့အခါမှာတကယ်တကယ်ငါတို့မှာရှိတဲ့ဂျင်းနီတော့ကျွမ်းဝင်တော့အရာကိုအခြေပြုပြီးတော့လှုပ်ဆောင်ရခြင်းဖြစ်ပါတယ်ဆိုတော့ခန်းကြီးတဲ့ပိုင်ငယ်18မှာလည်းဘုရားသခင်ကိုဘယ်သူမျှမမြင်စဖူးတော့လဲတဲ့ခမီးတော်ကြီးယဉ်ခွေ၌ရှိတော့တပါတီတော့သားတော်ဒီဘုရားသခင်ကိုထင်ရှားစေတော့ပြီဒီနေရာမှာတော်တော်လေးကိုလေးနဲ့ပြီးတော့ intimate ပေါ့လေယင်းနေ့ကြောင်းဝင်တော့စကလုံးကခမည်းတော်ဤရှင်ခွင်၌ရှိတော်လို့ပြောပါတယ်အဲ့တော့သူတို့ရဲ့ယင်းနေ့တော့ဆက်ဆံရေးကိုဒီစကလုံးကတော်တော်လေးကိုထင်ရှားပေါ်လွင်စေတာဖြစ်တယ်ဘုကဲတို့ခမည်းတော်နဲ့သားတော်ကြားမှာယင်းနေ့ကြောင်းဝင်တော့ဆက်ဆံရေးရှိဒီအတွက်ခမည်းတော်ဆီကနေမြင်တော့အရာကိုသားတော်ကလည်းလှူဆောင်ခြင်းဖြစ်တယ်ဥပုံနေ့ကိုချိုးဖောက်ခြင်းဆိုတာကတကယ်တော့သူကစပီးလောက်တာမဟုတ်ဘူးခမည်းတော်ကို၌ကမပြက်အလိုလုံးနေတော့ဖရာဖြစ်တယ်ချာနာတော့သူအာနေတော့သူကို concern ရှိတော့ဖရာဖြစ်တယ်သူနည်း၎င်းမဲ့သူကို၌ကလည်း concern ရှိတဲ့အကြောင်းပိုင်ငယ်27 22 23ဖတ်တဲ့အခါမှာနောက်တစ်ဆင့်ထပ်သူထပ်ပြောပြတယ်ခုနကတော့မြေတာယင်းနေကျောင်းဝင်မှုပြောတယ်အခုနောက်တစ်ဆင့်ထပ်တိုးပြီးတော့ပြောတဲ့အခါမှာခမည်းတော်ဒီတေလွန်တော့သူတို့ကိုရှင်ပြန်ထမ်းမြောက်စေတော်မူတကယ်တို့ဖိုနီသူဒါတော်ဒီလည်းအလိုရှိသမျှတော်သူတို့ကိုရှင်စေ၏လူအပေါင်းတို့ဒီဒါအဲ့ဒါတစ်ချက်နောက်22 23မှာလူအပေါင်းတို့ဒီခမည်းတော်ကိုယိုသေးဒီနီသူဒါတော်ကိုလည်းဒါတော်ကိုယိုသေးစေမည်အကြောင်းခမည်းတော်ဒီအဘယ်သူကိုမျှတရားစီရင်တော်မူ
တရားစီရင်ခြင်းအခွင့်ရှိသမျှကိုသားတော်အပေးတော်မူ၏သားတော်ကိုမယိုသေးသောသူသည်ကသားတော်ကိုစေလွှတ်တော်မူသောခမည်းတော်ကိုမယိုသေးသောသူဖြစ်၏အဲ့တော့ခမည်းတော်နဲ့သားတော်ရဲ့ယဉ်နေသောဆက်ဆံရေးကိုပြောပြတဲ့အခါမှာတစ်ဖက်ကခမည်းတော်တည်သောသူကိုရှင်းစေတယ်ဆိုရင်သားတော်ကလည်းအထိုကဲ့သို့ပဲလှူဆောင်တယ်ခမည်းတော်ကိုယိုသေးတယ်ဆိုရင်သားတော်ကိုလည်းယိုသေးဖို့ဖြစ်တယ်ခမည်းတော်ကတရားစီရင်ပိုင်ခွင့်ရှိတယ်ဆိုရင်သားတော်ကလည်းတရားစီရင်ပိုင်ခွင့်ရှိတယ်ဟုတ်ပြီနော်ခမည်းတော်နဲ့သားတော်ရဲ့ယဉ်နီးကျောင်းဝင်တော့ဆက်ဆံရေးသူတည်ဆောက်လိုက်တဲ့အခါမှာသူ case မှာသူရမှုမှာပြောပြပြီးတဲ့အခါမှာသားတော်ရဲ့လှုပ်ဆောင်နိုင်ခွင့် authority ကိုသူ confirm လုပ်လိုက်တယ်ခမည်းတော်တည်တယ်လို့ရှင်းစေနိုင်တကယ်တော့သားတော်လည်းအဲ့လိုလှုပ်ခွင့်ရှိတယ်လုပ်နိုင်တယ်ခမည်းတော်လူတိုင်းယူသေးတကယ်တော့ပဲသားတော်ကိုလည်းယူသေးရမယ့်အကြောင်းခမည်းတော်ကတရားစီရင်ခွင့်ရှိတကယ်တော့သားတော်ကလည်းစီရင်ခွင့်ရှိတယ်အော်ဒီရောသူထပ်ပြီးချိန်ပြန်တယ်အဲ့တော့ဒီနေရာမှာသားတော်ရဲ့လှုပ်ပိုင်ခွင့်ကိုသူပြောတဲ့အခါမှာအချက်နှစ်ချက်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပထမချက်ကဘာလဲဆိုတော့သားတော်ရဲ့အသက်ကိုဘေးနိုင်စွာအသက်ပေါ်မှာအုပ်ဆိုးခြင်းအာဏာရှိတဲ့အကြောင်းကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တို့တမဟောင်းရှိတဲ့အခါမှာတရားဟောရာကျမ်းခန်းကြီး32 39စသဖြင့်ပေါ့လေ First Samuel 26စသဖြင့်ကြိုကြည့်တဲ့အခါမှာအသက်ကိုဘေးစွန်းနိုင်တော်သူတည်တော်သူကိုတရားမှလို့ရှင်ပြန်ထမ်းမြောက်စေသူဟာဖရားပဲဖြစ်တယ်တည်ခြင်းရှင်ခြင်းကိုအုပ်ဆိုးတော်သူဟာဖရားပဲဖြစ်တယ်အဲ့တော့ထိုကဲ့သို့ဖရားကလှုပ်ဆောင်နိုင်စွမ်းရှိတကယ်သို့ပဲသားတော်ကလည်းထိုကဲ့သို့သူတို့ကိုရှင်စေနိုင်တယ်အသက်ရှင်ခြင်းကိုအသက်ရှင်ခြင်း life အပေါ်မှာအုပ်ဆိုးခြင်းအခွင့်ရှိတယ်လို့သူပြောသွားတာဖြစ်တယ်ဒုတိယအဲ့ဒီကမ္ဘာကြီးတော့သားတော်ကြားမှာရှိတဲ့ချစ်ချင်းမေတ္တာကိုအခြေခံပြီးတော့စီစဉ်လာတော့လှုပ်ဆောင်နိုင်စွမ်း authority ဒုတိယအချက်ကပါလဲဆိုတော့တရားစီရင်ခြင်းဒီရှင်ယေရှုခရစ်ဝင်ကျမ်းဖတ်တဲ့အခါမှာတရားစီရင်ခြင်းဆိုတော့သူပြောတဲ့အခါမှာအများဖြစ်ပေါ့လေတရားစီရင်ခြင်းကိုတည်ပြီးနောက်မှာပဲတည်လွန်ပြီးတဲ့နောက်အချိန်တွေကျွန်တော်တို့တမလွန်မှပဲစီရင်ခြင်းတဘောကိုပြောလို့ရှိတယ်ဒါပေမဲ့ဒီရှင်ယေရှုခရစ်ဝင်ကျမ်းကိုဖတ်တဲ့အခါမှာသူရဲ့ထူးခြားခြင်းကပါလဲဆိုတော့သူတရားစီရင်ခြင်းကအခုပင်စပြီဆိုတဲ့တဘောကိုအမြဲပြောတယ်။ထာဝရအသက်ကလည်းအခုပင်စတကယ်တော့ပဲတရားစီရင်ခြင်းကလည်းဒီလောကနေပဲအစပြုတာဖြစ်တယ်။ဒါကရှင်ယောဟန်ခရစ်ဝင်ကျမ်းရဲ့အင်မတန်မှထူးခြားသော theology ဓမ္မအသွေးအခေါ်သူတင်ပြသောအကြောင်းအရာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အသက်ပေးပိုင်စွမ်းသောခရစ်တော်ကဒီလောကကိုရောက်ရှိပြီးဒီလောကထဲမှာရောက်နေပြီးဆိုကြတဲ့ကအလင်းနဲ့အသက်ကိုဘေးစွန်းတော်သူကလောကထဲမှာရှိပြီးဆိုကြတဲ့ကအခုပင်လဲအသက်ရှင်ထာဝရအသက်ရှင်ခြင်းကစပြီးဘုနည်းသူဆိုပဲအခုပင်လဲစီရင်ခြင်းကအစပြုနေပြီဖြစ်တယ်အဲ့ဒီ message ကိုသူကြောနေတာဖြစ်ပါတယ်ဥမာကျွန်တော်တို့အခန်းကြီး3ပိုင်းငယ်18ကိုဖတ်မယ်ဆိုရင်ဒီတရားစီရင်ခြင်းအကြောင်းကိုသူဘယ်လိုပြောလဲဆိုတော့သားတော်ကိုယုံကြည်တော်သူဒီအပြစ်စီရင်ခြင်းကိုမခံရတဲ့မယုံကြည်တော်သူမှာမူကားဘုရားသခင်၌တပါးတည်သောသားတော်ကိုမယုံကြည်သောကြောင့်ယခုပင်အပြစ်စီရင်ခြင်းကိုခံရ၏ညာသောအဖင်ကဖာရိရှဲတွေရဲ့ယုံကြည်ချက်တွေမှာရှင်ပြန်ထမ်းမြောက်ခြင်းဆိုတာလေတမလွန်မှရှင်ပြန်ထမ်းမြောက်မဲ့ကိစ္စတရားစီရင်ခြင်းဆိုတာလေတည်ခြင်းရဲ့အလွန်မှမှစီရင်ခံရမယ့်အနေနဲ့တို့ရဲ့ရှင်းနေပေးတဲ့ theology ပေါ့လေယုံကြည်မှုကထိုကဲ့သို့ဖြစ်တယ်ဒါပေမဲ့ခရစ်တော်အကြောင်းကိုရှင်ယောဟန်ခရစ်ဝင်ကျမ်းကပုံဖော်လိုက်တဲ့အခါမှာခရစ်တော်အဖြစ်ရှင်ယောဟန်ခရစ်ဝင်ကျမ်းအဖြစ်တွေ့လျက်ရသောနားလျက်ရသောခရစ်တော်ဖော်ပြတော့အကြောင်းအရာကဘာလဲဆိုတော့ဟောရအသက်ဆိုတာကဟိုးတေလွန်ပြီးမှစမဲ့ကိစ္စမဟုတ်ဘူးတရားစီရင်ခြင်းဆိုတာကလည်းသမလုံမှာမှစီရင်ဖို့မဟုတ်ဘူးအခုကတည်းကစတင်ပြီဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့အသက်ကိုဘေးပိုင်သောသူဟာလောကအแทးကိုရောက်ရှိလာပြီးတော့ကျွန်တော်တို့အလယ်၌ရှိနေပြီဖြစ်တဲ့အတွက်သာရအသက်လည်းအခုပင်အစာပြုနေပြီ။တရားစီရင်ခြင်းလည်းအပြစ်စီရင်ခြင်းလည်းအခုပင်စားနေပြီဖြစ်တယ်ဆိုတော့ကိုပြောတယ်။ So need to solve စီရင်ခြင်းအကြောင်းပြောတဲ့ကဲတော့သာရအသက်အကြောင်းကိုလည်းအခန်းကြီးတော့
အပိုင်ငယ်36မှာဘယ်လိုပြောလဲဆိုတော့ဒါတော်ကိုယုံကြည်တော်သူသည်ဘာရအသက်ကိုရ၏ဒါတော်ကိုပေတော်သူမူကားအသက်ကိုမတွေ့ရထိုသူဤအပေါ်၌ဘုရားသခင်အမျက်တော်တည်နေသည်ဟုယောဟန်ပြောလေ၏အဲ့တော့ထာဝရအသက်ကို၌ကလည်းအခုကတည်းကရပြီဆိုတဲ့အကြောင်းအခုစတင်နေပြီစတင်ပြီးထာဝရအသက်ကမွေးဖွားလာပြီအချစာပြူလာပြီဆိုတဲ့အကြောင်းကိုပြောသွားတာဖြစ်ပါတယ်။သူတို့ခုနကကျွန်တော်ပြောတဲ့ကဲတော့ပဲဖာရိရှဲယုံကြည်ချက်မှာကရှင်ပြန်ထမြောက်ခြင်းထာဝရအသက်ဆိုတာမျိုးကတေလွန်ပြီးမှပဲစားမဲ့သဘောလို့သူတို့ယုံကြည်တယ်။ဒါမှမဟုတ်ဘူးအခုပင်အစာပြူနေပြီဖြစ်တဲ့အကြောင်းကိုမိမောင်းထိုးသွားတာဖြစ်ပါတယ်။ခုနပြောတဲ့အကြောင်းအရပြန်ပြီးတော့ပြောမယ်ဆိုရင်ခရစ်တော်ကသူ့ရဲ့ case ကိုသူခြေပါတဲ့အခါမှာသူကခမည်းတော်ဆီကနေမြင်ရတဲ့အရာကိုသာလှုပ်ဆောင်ခြင်းဖြစ်တယ်။သူလှုပ်တဲ့အရာတွေကအသက်ဆန်းမဟုတ်ဘူးခမည်းတော်လှုပ်တဲ့အရာကိုသာလည်းသူကလှုပ်ဆောင်နေခြင်းပဲဖြစ်တယ်။အဲ့တော့သူပြောပြတဲ့အခါမှာခမည်းတော်နဲ့သားတော်ရဲ့ယဉ်ဤကျောင်းဝင်သောဆက်ဆံရေးကိုသူပြောသွားပြီးတဲ့အခါမှာအဲ့ဒီယဉ်ဤခြင်းကနေပြီးတော့ရရှိဆင်းသက်လာတဲ့ authority ကနှစ်ခုဖြစ်တယ်။ပထမကဘာလဲဆိုတော့အသက်ကိုပေးပိုင်နိုင်စွမ်းရဲ့ဒုတိယကတရားစီရင်နိုင်စွမ်းဖြစ်တယ်။အဲ့ဒီအတက်ကိုပေးပိုင်နိုင်စွမ်းနဲ့တရားစီရင်နိုင်စွမ်းကလည်းဘယ်ကရေရစပြီလဲဆိုတော့အခုပင်စပြီအခုပင်စပြီ whole future အနာဂတ်မှာမစမယ့်ဟာမဟုတ်ဘူးအခုကရေကအတက်ကိုပေးခြင်းကလည်းစပြီထာဝရအတက်ကစပြီတရားစီရင်ခြင်းကလည်းအခုကရေကစပြီနေပြီပိုင်ငယ်24ကိုကျွန်တော်ဖတ်တဲ့အခါမှာငါအမှန်ကန်ဆိုဒီကငါစကားကိုနားထောင်၍ငါကိုစေလွတ်တော်မူသောသူကိုယုံကြည်တော်သူသည်သာရအသက်ကိုရသည်ဖြစ်၍အပြစ်စီရင်ခြင်းမခံရသည်ခြင်းမှအသက်ရှင်ခြင်းသို့ပူမြောက်တော်သူဖြစ်၏ခုနကြောက်ဖတ်တဲ့အကြောင်းအရာနဲ့အတူပဲဖြစ်ပါတယ်အဲ့ဒီမှာငါကိုစေလွတ်တော်မူသောသူကိုယုံကြည်တော်သူလို့ပြောတဲ့အခါမှာသူကစေလွတ်ခံတော်သူခရစ်တော်ကဖခင်ရဲ့ agent ဖြစ်တယ်ဆိုတဲ့အကြောင်းကိုသူမိမောင်းထိုးပြတယ်ဒီနေရာမှာတို့အဲ့ဒီခက်ခါကဒီနေ့ခက်ဆိုလဲကျွန်တော်တို့အားကစားသမားတွေအားစကျွန်တော်လုပ်ငန်းတွေမှာလည်း agent ဆိုတာရှိတယ်เนาะကျွန်တော်ကိုစားပြောပေးတော်သူကျွန်တော်ကိုစားတာဝန်ယူပေးတော်သူဒါကို agent လို့ပြောပါတယ်အထူးသဖြင့်တို့ရဲ့ရှေးရင်ကြီးမှုမှာ agent လို့ပြောပြီးဆိုတာနဲ့လုံးပိုင်ခွင့်အာဏာအကုန်လုံးကိုရဲအပ်ခြင်းခံရတော်သူဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်အာနာကွေအကုံပါဝါအော်သော်ရတီတွေကျွန်တော်တို့လွဲအချင်းခံရတော့သူအဲ့တော့ခရစ်တော်ကခမည်းတော်ဆီကနေလာတော်သူဖြစ်တဲ့အတွက်ခမည်းတော်ဆီကနေလုံးပိုင်ခွင့်အာနာတွေအကုံလုံးကိုလွဲအချင်းခံရတော်သူဖြစ်တဲ့အခါမှာသူ့ကိုမယုံသေးတော်သူကတော့သူ့ကိုဆေလွတ်တော်ခမည်းတော်ကိုမယုံသေးတာနဲ့အတူတူပဲဖြစ်တယ်ဟုတ်ပြီနော်သူ့ရဲ့အမှုကိုသူပြန်ခြေပလိုက်ပြီနော်ကျွန်တော်ခုနစာစာချင်းမှာ၃ချက်ဉာဏ်အောင်ကြည့်ဖို့ပြောတဲ့အခါမှာနံပါတ်၁ကသူ့ရဲ့ဖျားဖြစ်ခြင်းသူ့ကိုသူ့ရဲ့ဖျားဖြစ်ခြင်းသူမိမောင်းထိုးတော့ကျွန်တော်တွေးရမယ်ဆိုတဲ့အကြောင်းကျွန်တော်တို့ပြောတယ်အဲပြီးတဲ့အခါကျရင်တတိယနောက်တတိယချက်မှာအဓိကတော်တော်လေးပေါ်လာပါလဲဆိုတော့သူ့ကိုဆွဲချက်တင်တော့သူ့ကိုသူပြန်ပြီးတော့သူ့ရဲ့အားနည်းချက်ကိုမိမောင်းပြန်ထိုးပြတယ်အခုလဲငါ့ကိုမယုံမသေးလှောက်ဆောင်တယ်ဆိုတာကတခြားမဟုတ်ဘူးငါ့ကိုဆင်းလွတ်ပြီးတော့အတ်အနာအဖြစ်ဝအနှင်းတော့ငါကိုလွတ်လိုက်တဲ့ခမည်းတော်ကိုမယုံမသေးလို့တာနဲ့အတူတူပဲဖြစ်တယ်လို့ခရစ်တော်ကသူတို့ဘက်ကိုများဦးပြန်လှည့်ပေးလိုက်အဲ့တော့နောက်တစ်မျိုးနဲ့ကြောကျွန်တော်တို့ပြောမယ်ဆိုရင်တော့ခရစ်တော်ရဲ့စကားကိုရှားနာခြင်းအားဖြင့်တွေ့ခရစ်တော်ကိုတွေ့ခြင်းအားဖြင့်သူကိုဆေလွတ်လိုက်တော့ဖယားကိုယုံကြည်ဖို့ဖြစ်တယ်ဖယားရဲ့စကားနဲ့ခရစ်တော်ရဲ့စကားကတထထဲကြတယ်ဆိုတော့ကျွန်တော်တွေ့ရအဲ့ဒီတော့သူရဲ့နှကိုကလေးကနှကိုဆွတ်ဆွဲချက်ကိုပြန်ပြီးတော့ကောက်ပြီးပြန်ပြောကြမယ်ဆိုရင်တော့ခရစ်တော်ခြေပါလိုက်တာပါလဲဆိုတော့သူကဥပုံနဲ့ကိုချိုးဖောက်လိုက်တာမဟုတ်ဘူးပထမဆွတ်ဆွဲချက်ဒုတိယကပါလဲဆိုတော့သူကဖယားကိုလွန်ကျူးလိုက်ခြင်းမဟုတ်ဘူးတကယ်တော့သူမှာလုတ်ပိုင်ခွဲ့အာနာအပြည့်အဝရှိတယ်။ဖယားစကို၌ကဖယားစီကနေသူလာတာဖြစ်တဲ့အတွက်
ဒီလုတ်ပိုင်ခွင့်နဲ့သူ့မှာအပြည့်အာဏာရှိတယ်ဆိုတာကိုသူပြန်ပြီးတော့သူ့အမှုကိုခြေပါခြင်းဖြစ်ပါတယ်။25ကနေ26 29ကျွန်တော်ဖတ်တဲ့အခါမှာငါအမှန်ကန်ဆိုဒီကတေလွန်တော်သူတို့ဒီဖယားသခင်သားတော်ဤစကားတန်ကိုကြား၍ကြားသောအဖြစ်အသက်ရှင်ရမည်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိ၏အကြောင်းမူကားခမည်းတော်သည်ကို၌အသက်ရှင်တော်မူသည်နေသူသားတော်သည်မိမိ၌အသက်ရှိရသောအခွင့်ကိုပေးတော်မူ၏သားတော်သည်လူသားဖြစ်သောကြောင့်ဘုရားစီရင်ခွင့်စီရင်ခြင်းအခွင့်ကိုပေးအပ်တော်မူ၏ဒီနေရာမှာထူးသဖြင့်အသက်ရှင်ရသည့်အချိန်ကာလ life အဒီကအခုပင်ရောက်ပြီလို့သူပြောတယ်ဆိုတော့ကျွန်တော်တွေ့ရမယ်ပြန်28 29ဤအမှုအရာကိုအံ့ဩခြင်းမရှိကြနဲ့တင်းကြိုင်များမှာရှိတော်သူအပေါင်းတို့ဒီသားတော်ဤစကားတန်ကိုကြား၍ထွေရမည်အချိန်ကာလရောက်လက်တန်ကောင်းသောအချင်းကိုကျင့်တော်သူတို့ဒီအသက်ရှင်ရာထားမြောက်ခြင်းတို့၎င်းဆိုးရုပ်သောအချင်းကိုကျင့်တော်သူတို့ဒီအပြစ်စီရင်ရာထားမြောက်ခြင်းတို့၎င်းထွေရကြလက်တန်လို့ပြောပါတယ်အဲ့တော့ဒီနေရာမှာနှစ်ခု idea နှစ်ခုကိုတွေ့ရမှာဖြစ်ပါတယ်เนาะဒီချာလေးကျွန်တော်တို့ဖတ်မယ်ဆိုရင်25မှာကဘာပြောလဲဆိုတော့ယခုပင်အဲ့ဒီအသက်ရှင်ရရအချင်းကယခုပင်စာနေပြီလို့ပြောတယ်ပြီးတော့26 29 28 29ဖတ်တဲ့အခါမှာအနာဂတ်ကိုပြောပြတယ်ရောက်လက်တန်ထွေရကြလက်တန်ဘိုးနဲ့ကျွန်တော်လုပ်ထားတဲ့အရာတွေ့ရမှာဖြစ်ပါတယ်အဲ့ဒီတော့ဒီမှာကျွန်တော်တွေ့ရတာကသူ theology ဒီရှင်ယောဟန်ခရစ်ဝင်ကျမ်းကပြောနေတဲ့ဓမ္မတရားကပါလဲဆိုတော့သားတော်ကိုလက်ခံခြင်းအပြင်ထိုသားတော်အပြင်ရမယ်အကျိုးဆက်ကသာရအသက်ကအခုပင်ရောက်ရှိလာပြီဖြစ်တယ် already အခုပင်ရောက်ရှိလာပြီဖြစ်တယ်အဲ့ဒီအတွက်သေခြင်းကနေဘုရားစီရင်ခြင်းကနေလွတ်ရတော့ခွင့်ဖြစ်ဒါပေမဲ့ not yet တို့အရာကအခုစတင်ပြီဖြစ်နေတော့လဲမပြည့်စုံသေးဘူးပြည့်စုံခြင်းကြွယ်ဝခြင်းဆိုတာကမရောက်သေးဘူးပြည့်စုံခြင်းကြွယ်ဝခြင်းကဘယ်မှာရောက်မလဲဆိုအနာဂတ်မှာရောက်မယ့်အရာဖြစ်ပါတယ်ကဲတင်ခြင်းတရားအနေနဲ့ကျွန်တော်ပြောကြမယ်ဆိုရင်တော့ဥမာအဖြစ်ပေါ့လေဒီအရာကိုကဲတင်ခြင်းဆိုတဲ့သဘောနဲ့ကျွန်တော်ပြောကြမယ်ဆိုကျွန်တော်ကယ်တင်ခြင်းရပြီခရစ်တော်မင်းမီကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်လက်ခံတည်ဝင်ပြီဆိုတာနဲ့ဟာရအသက်ကကျွန်တော်အထဲမှာ already အဲ့ဒီအသက်ကစတင်ပြီဖြစ်တယ်ဒါပေမဲ့ပြေဝခြင်းကျွဲဝခြင်းဆိုတာကမရောက်သေးဘူးဘယ်မှာလဲဘယ်မှာရောက်မလဲဆိုတော့ထိုသာဝရကာလမှာအနာဂတ်မှာဆုံးလင်ခြင်းကရောက်ရှိလာမှာဖြစ်တယ်အခုစနေပြီဒါပေမဲ့ဆုံးလင်ခြင်းကအနာဂတ်မှာရှိတယ်သူအရင်ကဖာရိရှဲတွေနဲ့ယူရဘာသာရဲ့ယုံကြည်ချက်ကဘာလဲဆိုတော့အဲ့ဒီထာဝရအသက်တို့တရားစီရင်ခြင်းဆိုတော့ကအခုမဟုတ်သေးဘူးအခုမဟုတ်သေးဘူးအခုလက်ရှိအသက်တာနဲ့ဘာမှမဆိုင်ဘူးဘယ်မှာလဲဆိုတော့အနာဂတ်မှာပဲတို့အနာဂတ်မှာပဲပုံထားလိုက်တယ်အရာရာအလုံးကိုအနာဂတ်ကိုရွှေ့လိုက်တယ်အဲ့ဒီချိန်ကျန်အနာဂတ်ကျန်ကျွန်တော်ခံရမယ်အဲ့ဒီချိန်ကျရင်အသက်ရမယ်ဒါပေမဲ့ခရစ်တော်ပြောတာကမဟုတ်ဘူးဟာရအသက်ဆိုတာလည်းအခုကတည်းကစနေပြီ။ဒါပေမဲ့စုံလင်ခြင်းကျွယ်ဝခြင်းကအဲဒီအနာဂတ်မှာစုံလင်ခြင်းကျွယ်ဝခြင်းရရှိပြီ။တရားစင်ခြင်းကလည်းအခုကတည်းကစနေပြီ။အနာဂတ်မှာမဟုတ်ဘူး။အခုကတည်းကစနေပြီ။ဘာဖြစ်လို့လဲဆိုတော့အသက်ကိုပေးပိုင်သောသူတရားစီရင်ခွင့်ကိုခမည်းတော်ဆီကနေရရှိသောသားတော် agent ဖြစ်တဲ့သားတော်ကို၌ကအခုရှေ့မှာရောက်နေပြီဖြစ်တဲ့အတွက်တရားစီရင်ခြင်းကလည်းအခုကတည်းကရောက်နေပြီ။ဒါပေမဲ့စုံလင်ခြင်းကအဲဒီမှာအနာဂတ်မှာရောက်လာမှာဖြစ်တယ်။29မှာရှင်းရှင်းပြောတာထွေရမြင့်အချင်းကာလရောက်လက်တန်ကောင်းသောအချင်းကိုချင်တော်သူတို့ဒီအသက်ရှင်ရာထားမြောက်ခြင်းတို့၎င်းဆိုးရုပ်သောအချင်းကိုချင်တော်သူတို့ဒီအဖြစ်စီရင်ရာထားမြောက်ခြင်းတို့၎င်းဖေးရချက်လက်တန်လို့ပြောပါတယ်။အဲ့တော့ကျွန်တော်တို့ဒီတစ်ခုလုံးမှာကျွန်တော်တို့ရှင်းရှင်းလင်းလင်းနားလည်ရတာပါလဲဆိုတော့ပိုင်းငယ်19ဝါနေ29မှာခရစ်တော်ကသူ့ရဲ့ဖျားဖြစ်ခြင်းကိုအခြေတဝင့်ကိုသူပြောလာတယ်။ခမည်းတော်နဲ့သူ့ရဲ့ယဉ်နေတော်သားအဖဆစ်ဆန်ရေးကိုသူပြောတကယ်တော့သူကို၌ဖျားဖြစ်ခြင်းကိုမြင်သာစေတကယ်တော့ပဲသူ့ရဲ့လုတ်ပိုင်ခွင့်နှစ်ခုဖြစ်တဲ့
အသက်ကိုပေးပိုင်ခြင်းနဲ့တရားစီရင်ခြင်းခမည်းတော်မှာတရားစီရင်ပိုင်ခွင့်ရှိတဲ့အဲ့ဒီအရာကိုသားတော်ကိုအနှင်းထားတယ်။ဒီအရာကိုသူ့လုပ်ပိုင်ခွင့်နှစ်ခုကိုလည်းသူပြောတာလေ။အဲ့ဒီအခါမှာအဲ့ဒီအရာပေါ်အခြေပြုပြီးစဉ်းစားလိုက်တဲ့အခါမှာခရစ်တော်ကဥပုံနှိပ်ဆိုတဲ့ရှဘတ်အပေါ်မှာအုပ်ဆိုးခြင်းအာတက်ရှိတယ်ဆိုတာကိုသူခြေပားလိုက်တာတက်တက်ပဲမဟုတ်ဘဲနဲ့အဲ့ဒီဥပုံနှိပ်အပြင်ကိုအသက်သာရအသက်ဆိုသောအရာမှာလည်းသူကအာဏာဆက်ရှိတယ် authority ရှိတယ်သူရဲ့ original case ကဘာလဲဆိုတော့ဥပုံနှိပ်က original case ဒီအမှုအသွားမှုလာရဲ့ original case ကဥပုံနှိပ်ကိုချိုးပေါက်ခြင်းဥပုံနှိပ်မှာလှုပ်ဆောင်သောအရာဒါပေမဲ့အခုခရစ်တော်ဒီအကြောင်းအရာမှာသူပေါ်ပြလိုက်တာကမဟုတ်ဘူး तू ကဥပုံနှိပ်ကိုအစိုးရတော်သူတက်တက်ပဲမဟုတ်ဘူးအဲ့ဒီအပြင်ကို power at this ဆိုတော့အရာပေါ်မှာအာနာဆက်ရှိတော်သူအစိုးရတော်သူဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဖြစ်ချင်းဖျားသားတော်ဆိုတဲ့သူ့ရဲ့ဖြစ်ချင်းကသူ့ရဲ့လှုပ်ဆောင်နိုင်စွာ auto သူ့ရဲ့လှုပ်ဆောင်နိုင်ခြင်း authority ကိုဆုံးဖြတ်ပေးသွားတာဖြစ်တယ်အဲ့ဒီနှစ်ခုကဆက်ဆက်နေတဲ့အတွက်ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ဒီမှာစံစာလေးလာခြင်းကိုတော့ကျွန်တော်ဒီလောက်ပဲဖြစ်မယ် reflection ကိုတော့ကျွန်တော်လာမယ့်အပတ်စပြောမယ့်အကြောင်းအရာတွေနဲ့ပေါင်းပြီးတဲ့အခါမှာအသက်တာအတွက်စင်ချင်စရာခွန်အားယူစရာအကြောင်းတွေကိုကျွန်တော်ပြောသွားကြမှာဒါမဲ့အပတ်ကျရင် reflection ကိုပတ်ကြောထပ်ပြီးဆွေးနွေးပြောကြမှာဖြစ်ပါတယ်လို့ကျွန်တော်အခုဆက်လက်ပြီးတော့ဆွေးနွေးစရာတော်လကောင်းဖြည့်စွတ်စရာတော်လကောင်းကျေးဇူးတောင်းချက်တင်စရာတော်လကောင်းရှိလို့ရှင်လေအားလုံးကိုအချင်းပေးပါတယ်လို့